အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကို business needs ပေါ့နော်လိုအပ်ချက်တွေနဲ့ကိုက်ညီတဲ့ application တွေကိုတည်ဆောက်ဖို့ပေါ့နော် special applications and integrations တွေ400အထက်ရှိတဲ့ပြီးတော့လည်း partner programs တွေလည်းရှိတဲ့ platform တစ်ခုကြောင်းကိုပြောပြချင်ပါတယ်သူကတော့ jotform jotform.com ဆိုပြီးတော့ကြာတော့ Google ကနေရိုက်ရှာပြီးဝင်ကြည့်လို့ရတယ်နော်သူက automate workflows ပေါ့နော် powerful forms တွေနဲ့အလုပ်အများကြီးမရှုပ်ဘဲနဲ့ပေါ့နော်ခဏလေးနဲ့အလုပ်ကိုပြီးနိုင်တဲ့ platform တစ်ခုပေါ့သူ့မှာဆိုရင် trusted users က20 million နဲ့အထက်မှာရှိတယ်သူရဲ့ support ဘိုင်းမှာဆိုလို့ရှိရင် marketplace တို့ templates တွေရှိရယ် form themes တွေရှိရယ် company အောက်မှာဆိုရင် partnership ရှိရယ်အဲ့ဒီ partner ထဲမှာဆိုမှာ partnership programs တွေကအများကြီးရှိတယ် final partner ဆိုပြီးတော့လည်းရှိရယ်เนาะကျွန်တော်တို့ဟိုအပေါ် menu bar မှာ my forms ဆိုတာရှိတယ်အဲ့ထဲကိုခဏဝင်ကြည့်လိုက်မယ်เนาะ my forms ကကို account dashboard ပေါ့เนาะသူ့မှာ forms တွေကိုကို fan လိလို့ရတယ်ပေါ့အဲ့ဒါမျိုးတွေကိုပြထားတာ template ထဲမှာဆိုလို့ရှိရင် form templates တို့ application templates တွေနောက် table templates pdf templates card form နေ store builder approval sign templates ဆိုပြီးတော့ templates တွေအများကြီးပဲရှိတယ် integration ထဲမှာဆိုလို့ရှိရင် paper တို့ google sheets တို့ zoom တို့ google calendar တွေ mailchimp တို့ဘာတို့ dropbox hotspot တွေလည်းရှိရယ် simo ထဲမှာထပ်ဝင်ပြီးတော့နှိပ်ကြည့်လို့ရှာကြည့်လို့ရနော် products ဘိုင်းမှာဆိုလို့ရှိရင်လည်း form builders တွေနောက် store builders တွေနောက် smart pdf forms တွေ pdf editor တွေလည်းရှိတယ်report builder တွေလည်းရှိတယ်နောက် secure forms တွေ assign forms တွေလည်းရှိတယ်ကျွန်တော်တို့အဲ့ဒါတွေကနေပြီးတော့ forms တွေကနေပြီးတော့ကျွန်တော်တို့အလုပ်နည်းနည်းလေးနဲ့မြန်ပြီးတာပေါ့နော်အဲ့လိုမျိုးကြားပြပေါ့နော်ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးထားတဲ့ပြင် notification လေးနှိပ်ထားမယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်ပေါ့နော်ကျွန်တော်တင်တဲ့ post တိုင်းကိုမလွတ်တမ်းကြည့်နိုင်ပြီးတော့ကြတော့လေးလာကြည့်ရှုပြီးတော့ကြတော့ like ပြီးတော့လုပ်နိုင်မှာဖြစ်ပါတယ်ပြီးတော့တစ်ဖက်တစ်လမ်းကလည်းကိုဝင်ငွေရှာနိုင်တယ်ပေါ့နော်ဒါကတော့ jotform ရဲ့ enterprise ဘိုင်းပေါ့နော်သူ့ထဲကိုလည်းဝင်ပြီးလေးလာကြည့်လို့ရတယ်အများကြီးပဲပေါ့နော် enterprise ရဲ့ pricing ဘိုင်းပါတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်ကစိတ်ဝင်စားလို့ခဏဝင်လေးလာခြင်းပဲသူ enterprise ရဲ့ pricing က form လေးနဲ့ပေါ့နော်သူကလည်း form တွေရဲ့ပုံစံတိုင်း name တို့ email တို့ပေါ့နော်ဒီ country တို့အဲ့လိုမျိုးတွေရွေးရတာပေါ့နော်ဒီမှာလည်းကျွန်တော်ကြည့်တော့ကျွန်တော်တို့နိုင်ငံလည်းပါတယ်ဗျဒါကတော့ jotform ရဲ့ affiliate program ဘိုင်းပေါ့နော် affiliate program ရဲ့ထုံးစံတိုင်းပေါ့နော်ကိုကညွှန်းလိုက်လို့မို့လို့လာပြီးတော့ကြတော့ဝင်လာပြီးဒီ jotform platform မှာလာသုံးကြတဲ့သူတွေရဲ့အရေးအတွက် account အရေးအတွက်ပေါ်မူတည်ပြီးတော့ commission ကနှုံထားတွေကိုတစ်လောက်နှုံထားဘလောက်ဆိုပြီးတော့ကြတော့သူပြောပြပေးထားတယ်ဥပမာဆိုလို့ရှိရင်58ယောက်က account လာလုပ်ပြီးသုံးတယ်ဆိုလို့ရှိရင်တစ်လောက်ကိုဒေါ်လာ1912.63ရမယ်အဲ့လိုပုံစံမျိုးတွေပြောထားတာနော်ဒါ affiliate sign cap form သူမှာဆိုရင် name မှာ first name last name email website URL ထည့်ပေးရမယ်ပေါ့နော် social media account ရဲ့ URL ထည့်ပေးလိုက်လို့လည်းရတယ် website မရှိနေလို့ရှိရင်ပြောတာပေါ့နော်ဒီအောက်မှာဆိုလို့ရှိရင်သူရဲ့ jotform affiliate program အကြောင်းကိုဘယ်နေရာကနေကြားလာလဲလို့မေးတာပေါ့နော် focus industry or audience အဲ့ဒီအပိုင်းမှာဆိုလို့ရှိရင်လည်း jotform ကို promote လုပ်မယ်ဆိုဘယ်နေရာတွေမှာလုပ်မလဲဆိုပြီးအောက်မှာပြထားတဲ့ထဲတွေကကိုကြိုက်တဲ့လောက်ရွေးလို့ရတယ်အောက်မှာဆိုလို့ရှိရင်ကို audience ပမာဏဘယ်လောက်ခံမှန်းထားလဲမေးထားတာတွေကိုဘေးကနေ download arrow ကိုနှိပ်ကြည့်လိုက်တဲ့အခါကျတော့ကို account ကိုမလုပ်ထားသေးတော့သူက sign up လုပ်ခိုင်းတာပေါ့နော် sign up မှာဆိုလို့ရှိရင်လည်း Google တို့ Facebook တို့နဲ့လုပ်လို့လည်းရတယ်နော်ပြီးလို့ရှိရင်သူငကိုနေရာပေါ့နော်အောက်မှာတော့အများကြီးပဲတငယ်ချင်းကညွှန်းလာလားပေါ့နော် social media ကနေကြားလာလားစရှင်ချင်းကနေလားတပ်ပါတီ website တွေကနေလား app store linkedin တို့တခုခုတွေရပါပေါ့နော်အဲ့လိုမျိုးတွေကနေရှာပြီးထည့်ပေးလို့ရတယ်ပေါ့နော်ပြီးရင်ဒီအောက်ဘက်မှာဆိုရင် PayPal account email address ထည့်ပေးရမယ်ပေါ့နော်ဒါမှ PayPal ကနေပြီးတော့ commission ကားတို့ပေးလို့ရှိရင် PayPal account လုပ်ထားတဲ့ email နဲ့မှအဆင်ပြေမှာအကြောင်းကြားတာတို့ငွေလဲတာတို့အတွက်ပေါ့အောက်က description box မှာကြတော့ jotform partner ဘာလို့ဖြစ်ချင်ရလဲလို့မေးထားတာပေါ့နော်အဲ့ထဲမှာဆိုလို့ရှိရင်ကို audience တွေကိုဒီ platform အကြောင်းဘယ်လိုနေရာကနေပြောပြပြီးတော့ကြတော့ promotion လုပ်မယ်ဆိုတဲ့အကြောင်းမျိုးအသေးစိတ်နဲ့ကိုရည်ရွယ်ချက်လေးတွေရေးပေးလိုက်ရပြီပေါ့နော်ပြီးလို့ရှိရင်သူ့ရဲ့ affiliate program terms နဲ့ conditions တွေကိုသဘောတူပါတယ်ဆိုတဲ့နေရာမှာ tick လုပ်ပြီးလို့ရှိရင် I'm not the robot မှာလည်း tick လုပ်ပြီး submit လုပ်လိုက်လို့ရှိရင်ကျွန်တော်တို့က affiliate partner program မှာတရားအနေနဲ့ဖြစ်သွားပြီပေါ့နော်ခုပြထားတာတွေကကြတော့ partners မှာဆိုလို့ရှိရင်တခြား solution partners တို့ integration partners တို့ရှိသေးတယ်ဆိုတဲ့အကြောင်းကိုပြောပြထားတာသူတို့အကြောင်းပါလဲလို့သိချင်လို့ရှိရင်သူတို့အောက်မှာ land more ဆိုတာလေးကိုနှိပ်ပြီးဝင်ရှာလေးလာကြည့်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ဒီအောက်ကနေပြီးတော့ become a solution partner ဆိုတာမျိုးလေးတွေကိုဝင်ထောက်လေးလာကြည့်ပြီးတော့
လုပ်ကြည့်လို့လည်းရတာပေါ့နော်ဒါကတော့ core business လိုအပ်ချက်တွေနဲ့ကိုက်ညီတဲ့ applications တွေ forms တွေရှိတဲ့ partner programs တွေလည်းရှိတဲ့ platform အကြောင်းကိုပြောပြရင်းနဲ့တစ်ဖက်တစ်လမ်းကလည်းကိုယ်တိုင် like လုပ်ကြည့်ပြီးတော့ဝင်ငွေရှာနိုင်ကြပါတယ်လို့ဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးမှာ like and subscribe လုပ်ပြီးတော့အမြဲတမ်းကြည့်ရှုအားပေးနေကြတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်